အားလုံးပဲမင်္ဂလာပါလို့ဦးနိုင်စားလိုက်အင်လီမနှုတ်ခွန်းဆက်ပါတယ်ဒီနေ့မှာတော့ဦးနိုင်ကနမြင်းဟင်းလေးချက်ပြမှာဖြစ်ပါတယ်နမြင်းစစ်စစ်ကလေးဈေးမှာရောင်းနေပြီဆိုလို့ရှင်တော့ဦးနိုင်ကဘယ်အောင်ကြည့်အတိတာလဲဆိုတော့သူ့ရဲ့အတွင်းသားလေးတွေဟာဝင်းဝါနေတာဖြစ်ပါတယ်ဝင်းဝါနေပြီးတော့မှသူမအညီတက်လဲဒီငဒန်းနဲ့ဆိုင်ပို့ပြီးတော့မှနေပါတယ်เนาะဒါပြီးတော့မှငဒန်းနဲ့ငမ
ကျွန်တော်ရဲ့နေသားခြင်းဖြစ်ပါတယ်ဒီထဲမှာဆိုလို့ရှိရင်တော့အနေကကြက်သွန်ဖြူကြက်သွန်နီငရုတ်သီးအစိမ့်မုန်းနဲ့ထောင်းထားခြင်းဖြစ်ပါတယ်ဒီထဲမှာဂျင်းလုံးဝမထည့်ထားပါဘူးသူကအညီဟောက်နေတာဖြစ်တဲ့ကြောင့်ဥနိုင်ဒီတစ်ခါတော့ဂျင်းမထည့်လိုက်တော့ဘူးနောက်ပြီးလို့ရှိရင်ဒီဘက်ကနံနံမင်းလေးပါမယ်เนาะနောက်အချိုမုတ်ပါမယ်ဒီဘက်ကစားပါမယ်ငါးငံပြားကြီးလေးပါမယ်ဒီထဲမှ
cook နေ jar စီလေး ချက် ပြီး ဆိုလို့ ရှင် တော့ ငရုတ် တိလေး စီးတတ် ပါမယ် ငရုတ် တိ စီးတတ် တာ မွေးလာ ပြီး ဆိုလို့ ရှင် တော့ နည်းနည်း မဲ့ အယိုး လေး တွေ ရဲ့ ငရုတ် တိ စိမ့် လေး တွေ ထည့် လိုက်မယ် ပါဝင်ပစ္စည်းအမွှေးကြိုင်အနှဲငယ်လေးနဲ့ပဲနှံလေးကမွှေးပြီးတော့တက်နေပါပြီ။တရားရအောင်စွားကျင်စေတရားတစ်ဖွာဖွာပေါ်ပေါက်နေပါပြီ။ငါးရေကထွက်လာတဲ့အကြီးလေးလည်းခန်းသွားပြီ။ပါဝင်ပစ္စည်းနဲ့ပေါင်းပြီးတော့မွှေးကြိုင်လာပြီဆိုလို့ရှိရင်တော့ ကျွန်တော်ကိုင်းငါးနွေဖြစ်တဲ့ကြောင့်မို့ရေကိုအနှဲငယ်ပဲထည့်မယ်။ လို့ရှင်တော့ခရမ်းညင်သီးလေးတို့အလုံးလိုက်လေးထည့်လိုက်မှာဖြစ်ပါတယ်။အုပ်ထားလိုက်မယ်။ဟင်းဦးလေးပြန်ကြည့်မယ်။ရေလေးနဲ့ကြလာပြီ။ခရမ်းညင်သီးလေးတနက်ဣလာပြီနော်။ဒါဆိုရင်လှန်လိုက်အောင်မယ်။ အခုဆိုရင်ငါးသားလေးလည်းဤသွားပြီခရမ်းညင်သီးလေးတွေလည်းအနေတော်ဖြစ်သွားပြီအရသာတွေအားလုံးပြည့်စုံသွားပြီဆိုလို့ရှင်တော့နည်းနည်းလေးအုပ်လိုက်ပါမယ်အခုဆိုရင်ဦးနိုင်ဒီနေ့ချက်ပြပေးတယ်ငမြင်းဟင်းလေးပြီးသွားပါပြီအားလုံးလည်းစိုက်နေတတ်ကြလိမ့်မယ်လို့မျှော်လင့်ပါတယ်အားပေးနေကြတဲ့အစားအသောက်မှရှိတဲ့ပရိသတ်အူးချင်းစီကို ကျေးဇူးအထူးပဲတင်ရှိကြောင်းပြောကြားကြပါမယ်။ဒါအစီအစဉ်လေးတွေမှာပြန်လည်ဆုံတွေ့ကြပါမယ်။ See you. Bye bye.